ဟုတ်တော့ဘောเนาะဒီနှစ်စားဘောဝယ်လိုက်တယ်ဝယ်ရင်ကတော့၄သိန်းပါအဲ့တော့ဒီမှာကြည့်မှဆိုကျွန်တော်ရန်ကိုပြည့်စုံမြင်ရဒါတွေကိုခေါ်တာရန်ဆိုတော့เนาะအဲ့တော့ရန်ပါတဲ့ကြောက်ကိုကျန်တဲ့ကဘာလို့ဝယ်တာလဲဆိုတာထပ်မမေးနေတော့ဘူးเนาะချက်ထားတဲ့အနေထားကိုကြည့်တာဟောဒီအတိတ်ကိုခြေတော်တရားကြည့်တာပါဒီအတိတ်ကိုနောက်ပိုင်းဗီဒီယိုခံလေးတင်ဖို့ရှိတယ်ဘောเนาะအဲ့တော့ဗီဒ